ตัวจีนเนี่ยก็มาเลเซียยังเนี่ยที่ป่าเลยป่าเลยมาเลเซียมาจีนก็ไปแล้วมาเลสุราจีนเนี่ยจุดไหนที่ไปจ้าบ้าอ๋อเดี๋ยวได้ไปโอเคจังหวะดีมอลเลียนยาวเองจังหวะมีเนี่ยมันน่าสาวมันสาวมันพี่โอ้สาวเนี่ยจ้ามอดีไซน์บ่เนาะสรุปไอ้มอดีไซน์ไอ้มอดีไซน์มาจังหวะอู้สาวเลยบ่มั้ยเนี่ยสรุปอย่าแต่เด็ดนี่มาเล่พี่ถ่ายมาแค่จะอยู่ว่าไงเดี๋ยวไปจังหวะฐานะอตุตุเนาะเป้เป้ติชิวเท่ดิโอดิเอจะอะเยอะเยเนี่ยอตุเนี่ยนักเว้ยมาเลยนะครับอยากดูว่าทานอะไรเดี๋ยวไปเอ้ยค่ะพี่โอ้ยแม่เพย์ก็จอเทมเนาะโอเคจังหวะหัวน้องกระเบียวเนี่ยจุดอ่ะเอ้ามอบูมอบูตีละเอ้าเขาเตียงกระเบียวตัวตัวไอ้ตึ๊บแย่ไอ้ขี้แล้วจะสุดร้องกระเพย์เนี่ยโตเว่ยกระเพย์เนี่ยโตเว่ยเดชสังอาซาหรอไหมเป้ไม่บางเลยไม่บางนะเป้ไม่เป้ไม่จะมีเป้เป็นบางก็ดีมากแล้วในเคสตัวคนไหนไม่ดีอ่ะยังก่อนนักเพลงเนี่ยเป้จบเป้จบเป้จบแท้ไหมแท้ไหมแท้ไหมอะไรเป้จบมากประเทศดีจ้าเมาเลียส่งนะป่วยนักสะตองแมสสะตองเดชะชาเดชะชาโจเนี่ยนะสนิทไปชีสาสาไอ้ยังก็ใหม่นักสะชีเยอะอันนี้เนี่ยไปชีสาสาต้องมาเยี่ยมมาพี่ยังคุณจะออกเสียต้องมีในสาวาเลยโอเคคู่เราดามอลลี่มียาบ่เนาะดานำแม่จีเนี่ยดีมองจอด้วยเอเยสายบ่ดีแท้เลยดาบ่ดีแท้เลยดีฟลอกไก่จ้ามาเลยนำแม่จีเนี่ยลูกจะเราตีท่าบ่เนาะสรุปทรายจีแล้วเข้าไหนนี่มาเออย่างนี้อันนี้อีกเก้าแบบอ่ะเลิกอ่ะเนาะมีกี่บาทแล้วเนี่ยนี่มันไม่ใช่เฮ้ยห้องเล่นจ้าก็มีดีเฮ้ยไม่ใช่เจ้าละไม่ใช่เจ้าเก่าเด้อพ่อมาเยอะด้วยเลยไม่ไหวกลัวไอ้ป๋องทำยังไงยังไงจะทำก็สั่งกระทงเลยเฮ้ยเท่ามาบาลีเล่มดีต้องเห็นว่าเรียนจบแต่จะเอาโมบายป่ะก็ตีไปอ๋อตัวจะโมบายนี่วิวดาฮัลโหลลูปันดูบีนตัวลูปิทาฟลายอันเนี่ยตัวตัวแคมเปญลีซีลูทเนี่ยอ๋อตัวดีตัวเองจะโปรโมชั่นชีเนี่ยวะเนาะดีสักกูยันเนี่ยนี่พี่อ๋อนั่นเสียชีเนี่ยทีสรุปว่าคือไอ้สามตัวพี่อ๋อป้องเตี้ยไว้ไรตัวก็ตัวก็ตีเวนะก็ตีเวนะเดี๋ยวที่มาการซ้ำไม่ละมีอะไรไปวะเนาะสรุปจะเนาะไอ้สามตัวอะไรไปเนาะตัวยันเนี่ยใจแต่ป้องยันไปตัวยันเนี่ยใจต้องยันชนะหรือโม่ส่งเนี่ยหรือป้องเตี้ยเนี่ยยันเลยไปไม่ปัดอ่ะไอ้บอกไงก็เลยแบบเราได้พี่ซ่าแหละโอเคเฮ้ยท่านนายไงบ้างเฮ้ยไงบ้างป้องป้องจีเจนอ่ะ
ကကြတော့မဟုတ်ရင်ပြန်လာမယ်နော်။ငါကြတော့မြန်မာမုတ်ကြည့်တာပေါ့။ဒီမလို့ promotion ဆက်ရအတွက်မှာမြန်မာမုတ်တွေကိုပေါ့။ဒီနေ့တမျိုးမယူအောင်ကြည့်လာတာ။ဩအာယူမယ်နော်။ promotion ဆိုဘယ်ကိနာဖက်လိုက်တဲ့ promotion တွေလား။ဟုတ်ကဲ့။ဟုတ်တယ်။တက်ပါမို့လား။อ่าดีโปรโมชั่นกาล่า8ရက်လား9ရက်လားอ่าโปรโมชั่นกาล่า10ရက်ပါ10ရက်เนาะอ๋อเอ10ရက်တွင်มาမုတ်ကိုတည့်ရက်တမျိုးကျွေးอ่ะโอ้โหตัวซาจีล่ะอ๋อคงล่ะควยล่ะมุล่ะซาก็ทําอ่ะมาเลย iPhone ไม่อยากเลยนะ iPhone อืม iPhone 10เนาะ iPhone 50 Pro Pro Max เนี่ยมาซื้อยาจิครับไปมาครับซ้อมบ่วะอันนี้เหรอแค่ชิ้นผมก็ไม่ได้ค่ะရပါပြီရှင်။ဒါကြတော့50 Pro Max 256K Dual SIM နဲ့နှစ်ဖက်တိုက်တင်နေရအောင်ပါ။ဟုတ်ကဲ့။အခုခုနကလေအေးဆိုင်မှာဒီပန်းတကူပြင်ထားဟုတ်ကဲ့။အဲ့တဲမှာဟို flyer တွေ့ခဲ့ရတယ်ဟုတ်ကဲ့။အာ promotion အကြောင်းလေးလည်းဖတ်လိုက်ရတယ်။ဆိုတော့ promotion အကြောင်းကဘယ်လိုမျိုးရှိလဲပေါ့။ကဲ့။ဟုတ်ဟုတ်လက်ရှိမှာဆိုရင်တော့ကျွာ promotion လေးရှိရပါတော့။ကျွာ promotion ကကြတော့ color ကကြတော့10ရက်ပေါ့။အဲ့ဒီမှာဆိုရင်တော့ဒီကျွာ promotion မှာဆိုရင်တော့ scan ပေါ့ scan လေးတွေပေးမယ်အဲ scan လေးတွေကိုဖတ်ပြီးတော့မှဒီကျွာ promotion မှာဝင်ပြီးတော့ cancel လုပ်ရရဲဒီ scan မှာဆိုရင်တော့ညီမတို့စီမှာဖုန်းဝယ်တဲ့ customer တိုင်းပေါ့နော်တစ်သိန်းနှစ်သိန်းသုံးသိန်းဝယ်တဲ့ customer ဆိုတော့ကျွာတစ်ခုပေါ့3သိန်းကနေ6သိန်းဆိုရင်တော့ကျွာ2ခုရမယ်6သိန်းကနေ9သိန်းဆိုရင်တော့ကျွာ3ခုရမယ်ပေါ့ဥမာအမြင့်မိုင်းဖုန်းလေးဆိုရင်တော့လည်းကျွာအများကြီးရမှာပေါ့ဟုတ်ကဲ့ဒါဆို350ကဲကျော်ဆိုရင်တော့ကျွာ350လောက်ရမှာဟုတ်ကဲ့ကျွာ90ဆိုရင်ဒီလိုမျိုးလားဟုတ်ကျွာ20မှာဆိုရင်တော့ညီမတို့ကကြတော့ဒီစုမယ်အနေနဲ့ကကြတော့အာဖုန်းက43လောအာ TV ကအလုံး20ရေကဲသက်တာ3လောအဝတ်ရှော့ဆက်1လောအပြင်တခြားစုမယ်အမျိုးအစားပေါင်း2000ကျော်ပါတယ်ပေါ့နော်ငွေကြေးအပြည့်ဆိုရင်တော့သူက3250နဲ့5000ကျော်လောက်ဖြစ်သွားမယ်ရှင့်အဲ့ဒါကိုကြတော့စကန်ဖတ်ရမှာပေါ့အခုစကန်ဖတ်တဲ့အခါဆိုရင်တော့ခဏန်း6လောပေါ့မယ်ပေါ့အဲ့မဲ့လက်ရှိမှာဆိုရင်တော့ဘာစုမယ်ပေါက်လဲဆိုတော့မပေါ်သေးဘူးရှင့်အဲဒီစုမဲတွေကိုကြောညာမှာကြတော့သတင်းကြောလာပြီးည8:00မှာပေါ့ဒါပါစုမဲပေါက်လဲဆိုတော့ကြောညာပြီးမယ်အဲ့ချိန်ကျရင်ဒီစကန်တွေကိုနောက်တစ်ခေါက်ပြန်ဖတ်ပြရမယ်ပေါ့နော်အဲ့ခါကျရင်ဒီ website ကနေပြီးတော့မှာပါစုမဲတွေပေါက်တာလဲဆိုတော့ပြန်ကြည့်လို့ရရင်ရှင့်ဟုတ်ဆိုတော့ဟိုကန်ဖျားမဲနောက်ဆုံးရက်ကဟုတ်နောက်ဆုံးရက်ကကြတော့28ရက်10လ2023ပေါ့ဟုတ်တော့ဒါခု20လောက်ပြီးကြမှာဆိုတော့ပေါက်မှာပေါ့နော် TV လုံး20ပေါက်မှာတည်ရစီပါဟုတ်အဲ့ဒါဒီကြားလေးယူလိုက်ပါတယ်ဟုတ်လားကဲအခုတော့ကျွန်တော်ဖုန်းလဲဝယ်ပြီးပါပြီဆိုတော့ကျူပါလဲခု20ရခဲ့ပါတယ်ဆိုတော့ promotion ကာလာလဲဒါဒီ28ဆိုတော့ပြီးရောမှာပေါ့နော်ဆိုတော့ဒီအဲ့အကြောင်းလေးတစ်ချက်ရှင်းပြပါ promotion ကာလာ28မှာပြီးမှာဆိုတော့တရားအားလုံးလာလို့လဲဖိတ်ခေါ်ချင်ပါဖိတ်ခေါ်ချင်ပါတယ်ဒီမှာသုံးနေအပြင်ကို electronics တွေရောနောက်ပြီးတော့ gadgets တွေကိုပါဒီတစ်ခုဝယ်ကျူပါတစ်ခုပြီးမှာဆိုတော့ဟုတ်တယ်ဒီသူရလည်းစိတ်တန်ရမယ်ပြီးရှင်ဒီ promotion မှာလည်းအားလုံးဟိုတန်နဲ့တက်တက်မလို့လာဖို့လာပြီးဝယ်ဖို့တရားဖြစ်ခေါ်လိုက်ပါတယ်လက်ဆောင်တွေအများကြီးရသေးတဲ့ဆန္ဒပေါ့နော်ဆိုတော့ဟိုပစ္စည်းတန်ဖိုးကြီးကြီးဝယ်မယ်ဆိုရင်ကျူအားများများရပါမယ်ပြီးတော့ခုနပြောတဲ့ဒီ gadget ဆိုရင်လည်းဒါကျူအားတစ်ခုအဲရတာနဲ့နောက်တစ်ခုကိုသူက get one by one get one ပုံစံနဲ့ကျူအားတစ်ခုလက်ဆောင်ထပ်ပေးအောင်ပါဆိုတော့ဒါအများကြီးဟိုလက်ဆောင်တွေအများကြီးရနိုင်တဲ့အခွင့်အရေးရှိရဆိုတော့ဒါများများလာဝယ်ကြဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာအခုတော့ဒီကတော့လိုချင်တာရပါပြီဖြစ်တော့တော့လိုက်ပါအောင်မယ်တော့ဖုန်းဝင်မယ်ဆိုရင်ဟုတ်လားမြန်ကကြော်မိုဘိုင်းကိုပြီးရလိုက်နော်ကဲဘိုင်ဘိုင်นี่อ่ะดิตลอดเลยเนี่ยนี่แหละสมัวส่งเนี่ยบ่าวไบค์นี่แหละติ้งเนี่ยบ่าวมันเนี่ยย่าเนี่ยไบค์ก็เราเจอโตเลยส่งเนาะดีมากเลยส่งเลยโอ้พี่โอ้ยมาแล้วจอโมบายชื่ออ๋อไอ้เฮ็ดเนาะอ๋อดีมากจอโมบายชื่อဟုတ်ပါတော့အခုဆိုလို့ရှိရင်မော်လမြရဲ့အရန်စီကားနဲ့ Hawkin Street ကိုရောက်နေရပါဘာ။ဆက်လာနေပါဘာ။အေးရောက်နေရပါဘာလို့မှလည်းဆိုရင်တော့မုတ်လျှောက်စားမယ်။မုတ်လျှောက်စားမယ်ဒီနေရာကိုဒီမော်လမြတိုင်းလိုက်အရန်အကြိုက်ဆုံးပဲ။ဒါဆိုမုတ်တရားလည်းအရန်ဆုံးတော့ဟုတ်တယ်။ဒီနေ့ဒီလိုပါစားမလို့ဆိုလိုက်ကြည့်ပေးကြပါဦး။ပါစားမအောင်။ဒီဥကင်ရဲ့ပြီးရင်ဒါလေးဒီလိုနေမှာတောက်ဆက်သုံးရလေးဒီဟာငတ်ဖဲ့လား။တော်တော့လား။မစလုံးလား။အရန်မသိဘူးလေဒီတိုင်းမှာ။အရန်ကောင်းတယ်အရန်ကောင်းတယ်မလိမ့်ဘူး။ဥကင်စားမယ်။โอเคเยเตียเย
เรียกคำบอกมาซอกซิสเลยไปเนี่ยตาตาใบเลยตาองค์นี้เลยตาตาเจ้าเนี่ยอ๋ออาตะกุเป็ดเจ้าจะนั่งตะกุองค์นี้เล่นตะกุตัวเปล่าเลยโอเคสิบบาปาโมยเงี้ยเขาบอกดีอะไรล่ะเนี่ยเนาะดีอะไรอ๋ออะไรเนี่ยสิบบาสามเออจะน้องว่าเลย black pink ค่ะเลยสิบบาเอาเด้อTwo, three, yes.